ကဲဒီနေ့ညတော့ကျွန်တော်ကြော်စင်းဖန်ကနေပြီးတော့လာစီဝင်စီဖြစ်စီနိုင်စီအဲ့ဒါလို့အကြောင်းအရာတွေကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်အဲ့တော့လာစီခြင်းတာဘယ်သူတွေလာစီခြင်းလဲဆိုလို့ရှိရင်ကိုယ်စီကိုကိုယ်တန်ရောစင်ရှိတဲ့သူတွေလာခြင်းတာပေါ့လာစီခြင်းတာပေါ့လာအောင်လုပ်တဲ့နေ့ဝင်အောင်လုပ်တဲ့နေ့နိုင်အောင်လုပ်တဲ့နေ့အဲ့ဒါလို့ဟာမျိုးအမျိုးမျိုးပေါ့နော်ရှိကြတယ်ရန်တစ်ဖက်နဲ့တစ်ဖက်ကိုနိုင်အောင်လုပ်ရှင်တဲ့သူတွေလည်းအများကြီးပါပဲဝင်အောင်ဘာတွေဝင်အောင်လုပ်မလဲချမ်းဝင်အောင်လုပ်မလဲမြေဝင်အောင်လုပ်မလဲတိုက်ဝင်အောင်လုပ်မလဲကားဝင်အောင်လုပ်မလဲစသည်အားဖြင့်ဝင်အောင်လုပ်တဲ့နည်းတွေကနည်းမျိုးစုံရှိတယ်အဲ့နည်းမျိုးစုံထဲမှာမှအလွယ်ဆုံးနဲ့အထူးရောက်ဆုံးနည်းလေးကိုလူတိုင်းနားလည်စေတဲ့နည်းလေးကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်အကယ်၍မိတ်ဆွေကကို့မှာပတ်စံလည်းရှိတယ်ကားဝယ်ဖို့ကားဝယ်ခံဤကြမှာကိုလိုကုံသွားလိုက်ဒီလိုကုံသွားလိုက်ချမ်းချမ်းဝယ်ခြင်းနဲ့ဗျာချမ်းဝယ်ခံဤကြမှာကိုလိုကုံသွားလိုက်ဒီလိုကုံသွားလိုက်ဆိုပြီးချမ်းလေးကမဝယ်ပြစ်တော့ဘူးအိမ်ဝယ်ခံဤကြမှာကိုလိုကုံလိုက်ဒီလိုကုံလိုက်ဆိုအိမ်လေးကမဝယ်ပြစ်တော့ဘူးရွှေဝယ်ခြင်းနဲ့ဗျာရွှေဝယ်ခံဤမှာကိုအတွက်သုံးလိုက်ဒီအတွက်သုံးလိုက်နဲ့ကုန်သွားတာအဲ့လိုဟာမှုတွေဖြစ်တတ်ပေါ့နော်အဲ့တော့ကိုဝယ်ခြင်းတဲ့ဥစ္စာတော်တော်နဲ့ကိုစီမရောက်တော့ဘူးအဲ့တော့ကိုလိုခြင်းတဲ့အရာကိုစီရောက်လာအောင်လုပ်တဲ့နည်းကတော့ကားဝယ်ခြင်းနဲ့ဆိုကြပါဘူးကာကြီးခါခွေကားငယ်ကာကြီးငှပြီးတင်းလာနံနော်တင်းလာနံဝင်ခြင်းနဲ့ကားဝင်ခြင်းနဲ့နော်ဝင်ခြင်းအစထွက်ခြင်းအဆုံးနဲ့ကာကြီးဆိုတာအစကာကြီးခါခွေကားငယ်ကာကြီးငါဒါထွက်အောင်လုပ်တာငါနော်ကာတစီရောင်းမယ်ကားရဲ့ဖင်မှာငါဆိုပြီးအခရာရေးလိုက်အဲ့ဒါဆိုလို့ရှိရင်အဲ့ဒီကားရောင်းထွက်သွားမယ်ကားလို့ခြင်းနဲ့ကာကြီးဆိုပြီးတော့ပကံများမှာရေးပြီးတော့မိထွန်းအဲ့ဒါဆိုကားဝင်းမယ်အိမ်လို့ခြင်းနဲ့ဆိုကြပါဆိုဗျာနော်အိမ်လိုခြင်းနဲ့အဥဥအောလို့ပြီးတော့တနင်္ဂနွေနဲ့အဘောမှာမိထုံးဘယ်မှာရေးမလဲအဥပကံများမှာရေးကျွေပကံများမှာရေးနော်ရေးပြီးတော့ဘာနဲ့ရေးမလဲဆော့ပင်နဲ့ရေးရေးကော်ရှင်နဲ့ပဲရေးကြိုက်တာနဲ့ရေးရေးပြီးအဲ့ဒီပုံမှာမိထုံးမကြောက်အိမ်ရတယ်အိမ်ရောင်းကျင်တယ်ဗျာကဲဒီအိမ်မှာလည်းမနေကျင်တော့ရောင်းကျင်တယ်အဲ့ဒီအိမ်ကိုရောင်းကျင်တယ်နော်ညံစံစီမှုစရေပြုတ်တယ်ဓာတ်မှာစရေဆိုတော့ပါလေဇလုံပေါ့နော်ဇလုံမှာအိမ်ရောင်းမယ်တင်းငွေလေးအဲအဥဥအောဆိုပြီးတော့ဇလုံမှာအခရာအောဆိုပြီးရေးပြီးတော့အဲ့ဇလုံထဲမှာမီးထွန်းပဲနီရထုံးရမလဲဆိုတော့မထွက်မချင်းထွန်းเนาะမြင်းမြန်ဆက်ဆက်ဒီအိမ်ရောင်းထွက်စီဈေးကောင်းရစီကြိုက်သေးရစီဆိုပြီးအဲ့တိုင်ပြောပြီးတော့မီးထွန်းအဲเนาะထွက်စီဆိုပြီးတော့မီးထွန်းရင်တော့မီးလောင်လို့ထွက်သွားတာတို့နိုင်ငံတော်ကသိမ့်သွားတာတို့เนาะအဲ့ဒါကိုလမ်းနဲ့မလို့လို့ဖယ်ရတာတို့အဲ့ဒါလို့ဟာမှုတွေနဲ့သိမ့်သွားတဲ့သူတွေလည်းတပုံကြီးရှိပြီးရယ်ပေါ့เนาะအဲ့ဒါကြောင့်မလို့ထွက်စီဈေးကောင်းကောင်းနဲ့ထွက်စေကြိုက်စေရစေဝယ်လက်အမြန်ဆုံးပေါ်စေဆိုပြီးအဲ့တိုင်းပြောအဲအဲ့တော့တိုက်ရောင်းနေတယ်ဗျာတာဝန်ဘူးတဲ့တိုက်နော်တာဝန်ဘူးထားစင်ဘူးဓာတွေတောက်ဆိုင်နငယ်ရေးမယ်အဲဒီလိုမို့နော်နငယ်ပေါ်မှာရေးရင်ထွက်တယ်တိုက်လို့ခြင်းတယ်ဗျာတာဝန်ဘူးပေါ်မှာမီးထွန်းပေါ့အဲအဲ့ဒါလိုမို့နော်ဓာဝင်လာနဲ့ထွက်အောင်ကျန်တဲ့အခြားနေနံတွေလည်းအဲ့တိုင်းပဲလုပ်ရတယ်နော်အခြားနေနံတွေလည်းအဲ့တိုင်းပဲလုပ်ရတယ်နောက်တစ်ခုနိုင်အောင်လုပ်တဲ့နည်းတနင်္ဂနွေသားသမီးကိုနိုင်ခြင်းနဲ့ဆိုကြပါစို့တနင်္ဂနွေသားသမီးကကိုယ့်ကိုဒုက္ခပေးတယ်သူ့ကိုနိုင်ခြင်းနဲ့ကိုပြောသမျှစကားဩဇာညောင်းခြင်းနဲ့ဆိုတနင်္ဂနွေသားသမီးတော်ကိုနိုင်ခြင်းရင်6ခုမြောက်ကြီးမယ်နော်တနင်္ဂနွေတနင်္လာအင်္ဂါဘုဒ္ဓဟူးကြာသာတို့ရဲ့တောက်ကြသည်6ခုမြောက်ဖြစ်တယ်
ไอ้ตอกแจนน่ะอตาเนี่ยไอ้ตะเน้งนี่ตาตะมี้อยู่ย้ายอ่ะแหละดับปုံย้ายบ่เปียดับปုံไม่ရှိလို့ရှင်ตู้นามเนี่ยสาย่วมมาเยပြီးတော့6คู่เหมี่ยวอตาเนี่ยย้ายอย่วยเนี่ยย้ายอป่วยเนี่ยย้ายอข้าวเนี่ยย้ายไอ้ตัวดิโลโม6คู่เหมี่ยวဆိုတော့บาแล้วဆိုလို့ရှင်ตะเน้งนี่ตะเน้งล่ะอิงกาปุฎกูจาตาไปตอกจาတော့มีโหเนี่ยย้ายလို့ย่าได้ตะแยกเนี่ยย้ายလို့ย่าได้เนาะตะบีเนี่ยย้ายလို့ย่าได้တကယ်နဲ့ရိုက်လို့ရတယ်။တန်နဲ့ရိုက်လို့ရတယ်။သွတ်နဲ့ရိုက်လို့ရတယ်။ဒီလိုမျိုးတကြားနဲ့ရိုက်လို့ရတယ်။အဲဒီလိုမျိုးနော်။အဲ့ဒါနဲ့ရိုက်။အဲ့ဒါဆိုအဲ့ဒီတနင်းလွေသားသမီးကိုနိုင်တယ်။တနင်းလာသားသမီးကိုနိုင်ခြင်းနဲ့ဆိုကြပါဆိုဗျာ။နော်။တနင်းလာအင်္ဂါဗုဒ္ဓဘုရားသာပေတောက်ကြစနေ6ခုမြောက်ပဲစနေနံနဲ့ရိုက်မယ်ပေါ့။ဓာတ်နဲ့ရိုက်မယ်။လုံးနဲ့ရိုက်မယ်။ဆိုတာဒီလိုမျိုးနော်။နောက်ပြီးတော့ထန်းသားနဲ့ရိုက်မယ်။ဓဏိသားနဲ့ရိုက်မယ်။စသည်အားဖြင့်အဲ့လိုမျိုးရိုက်ရင်ရတာပေါ့ထဏောင်းသားနဲ့ရိုက်မယ်ရတာပေါ့နဘူးသားနဲ့ရိုက်မယ်ရတာပေါ့အဲဒါတော့အဲ့လိုမျိုးရိုက်ရတယ်အဲ့ဒါကနိုင်အောင်ဓာတ်ဆင်တဲ့နီးပဲเนาะအဲ့ဒီနီးလေးတွေတီးအောင်လို့စောစောကကျွန်တော်ပြောတာလာစေเนาะဝင်းစေရှစ်စေနိုင်စေရှစ်အောင်လို့တာကတနင်္ဂနွေသားသမီးကိုချစ်စေခြင်းလို့ရှိရင်ဘယ်လိုလုပ်ရမလဲဆိုလို့ရှိရင်တနင်္ဂနွေတနင်္လာနှစ်ခုမြောက်ကချစ်စေတယ်เนาะနှစ်ခုမြောက်တနင်္ဂနွေတနင်္လာချစ်စေအဲ့တော့နှစ်ခုမြောက်ကချစ်စေတယ်ဆိုတော့တနင်္ဂနွေသားသမီးကိုချစ်စေခြင်းရင်သူ့ကိုကိတ်မုံကျွေးကိုကိုနိုင်လဲကိတ်မုံစားကော်ဖီတောက်စသည်အားဖြင့်အင်္ဂါသားသမီးအင်္ဂါသားသမီးကိုကိုပြန်ချစ်အောင်လုပ်မယ်ဆိုလို့ရှိရင်ချစ်စေခြင်းနဲ့ဆိုကြပါစို့ဘုဒ္ဓဘူးနံရေတောက်ပြီးတော့ပြောတာတို့လက်ဖေးရေတောက်ပြီးပြောတာတို့ရွှေကြည်စားပြီးပြောတာတို့အဲ့လိုဟာမျိုးလုပ်ရတယ်အင်္ဂါသားသမီးကိုကြိုက်စေခြင်းဆိုတော့ဘုဒ္ဓဘူးเนาะချစ်စေခြင်းဘုဒ္ဓဘူးတနင်္လာသားသမီးကိုတနင်္လာသားသမီးကကိုယ့်ကိုပြန်ပြီးတော့ချစ်အောင်လုပ်မှဆိုလို့ရှိရင်အင်္ဂါနံဇီးတို့စာတို့စေးတို့ဒီလိုမျိုးအင်္ဂါနံစာလုံးစလိုင်းဇာခွဲစာမြင်ဆိုရင်ညအဲ့ဒီနေ့နံအသားတွေအစားစာတွေစားပြီးတော့ဆူတောင်းရတယ်အဲ့လိုမျိုးလုပ်ရတယ်ကြာသာပေးသားသမီးဆိုလည်းဒီလိုပဲတောက်ကြနံပေါ့တီဟူတီဟူဒီအဲတီဟူရွက်တကြားနော်နောက်ပြီးတော့ပါတယ်ရှိဦးမယ်သစ်သီးပြရသည်ရတာပေါ့ပင်မောသည်ရတာပေါ့ဒါကကြာတာပေးသားသမီးကိုချစ်လောင်เนาะအဲအဲ့လိုမျိုးချစ်စီအောင်လုပ်တဲ့နှီးပါပဲကြံတဲ့နေ့နံနေတဲ့အဲ့တိုင်းပဲလုပ်ပေါ့เนาะအဲ့တော့ကိုပေါင်းကိုညံရှိသလိုသုံးအဲ့ဒါအဲ့ဒီနှီးလေးเนาะအဲ့တော့ကျွန်တော်နှစ်ပေါင်းများစွာအဲ့ဒီနှီးလေးနဲ့ပဲကျွန်တော်လှုပ်လာတယ်အခုကြတော့ကျွန်တော်မိတ်ဆွေတွေကကျွန်တော်ကိုဗီဒီယိုမေးကြတယ်အနေနဲ့ရက်ကဗီဒီယိုမေးကြတယ်မိတ်ဆွေတို့အများကြီးကျွန်တော်တယောက်တည်းဆိုတော့အဆင်မပြေဘူးပြောပြခြင်းတချို့ကလည်းဝါသနာပါတဲ့လူရှိတယ်တချို့ကလည်းဝါသနာမပါတဲ့လူရှိတယ်တချို့ကလည်းနားထောင်ခြင်းတဲ့လူရှိတယ်တချို့ကလည်းနားမထောင်ခြင်းတဲ့လူတွေရှိတယ်ဝင်ခြင်းအစအထွက်ခြင်းအစုံးချအဲเนาะဉာဏ်ရှိသလိုတော့နောက်အများရှိရာအနည်းလားအဲ့ဒါလူခေါ်တဲ့ဤเนาะဝင်အောင်လုပ်တဲ့ဤအများရှိရာအနည်းလားနာမည်တွေမှာကိုယ့်ရဲ့ယောက်ျားကိုယ့်ရဲ့မိန်းမထွက်သွားပြီတတော်နဲ့ပြန်ပေါ်မလာဘယ်သွားပြီသေလို့သေမှမသိဘယ်မှာသွားပြီအလေလိုက်လို့လိုက်မှမသိဘေးဒင်းဆရာကြီးမျက်နှာကျူတွေးရတာလဲစုံနေပြီအောက်လန်းနေရောထက်လန်းနေရောမန္တလေးရောမြန်မာပြည်ဟာအနေနဲ့ရက်ကဘေးဒင်းဆရာကြီးကုံနေပတ်စံနေလဲကုံငှပြီအလုပ်တွေကလည်းမလုပ်နိုင်ဘူးเนาะမိန်းမကမှွေလို့လင်းယောက်ျားကမှွေလို့စိတ်သောကတွေရောက်နေတာအဲ့တော့အဲ့ဒီလင်းယောက်ျားကဆိုကြပါစို့เนาะနာမည်တမျိုးမျိုးပေါ့ဥပမာเนาะမာမာဆိုကြပါစို့ခုမမာမာဆိုတဲ့အကောက်ပိုင်ရှင်မာမာထွက်သွားပြီစိတ်ဆိုးပြီးတော့ဘယ်သွားလို့သွားမှမသိဘူးအဲ့တော့ဘယ်လိုလုပ်ရလဲဆိုလို့ရှင်မာမာเนาะဂျာတာပရိနံနှလုံးမြေပဲပြောင်းဘူးเนาะ
มีเป้เปียงบูเปียงบูมามามาอเมียนเปลี่ยนลาซีဆိုပြီးရေးပြီးမီပဲတွေနဲ့ဖုံးเนาะเปียงบูเนี่ยမီပဲเนี่ยย่อပြီးคลောက်အဲ့ဒီมามาမနေနိုင်ဘူးပြန်လာတယ်သူကအများရှိရာအနေလာအဲ့နောက်ပြီးတော့มาปูดูလေးတဲ့အဲစောစောအကောက်ပိုင်ရှင်ဟိုမှာปูดูလေးတဲ့ปูดูလေးကထွက်သွားပြီဘယ်သွားလို့သွားမှလည်းမသိဘူးปูดูလေးอ่ะเนาะအဲ့တော့ปูดูလေးထွက်သွားပြီဆိုကြပါဆိုအဲ့ปูดูလေးကိုယ်စီလာအောင်ဖေးဆိုလို့ရှင်သူ့နာမည်နဲ့တူတဲ့ဟာကိုစဉ်းစားရမယ်ปูดูလေးအဲ့တော့ရှင်ပရုံးရောင်အဲပရီပူဒူးလေးပူဒူးလေးဆိုတော့စဉ်းစားမယ်ပူဒူးလေးနဲ့တူတယ်ဥစ္စာပူဒူးလေးကစဉ်းစားခဲ့တယ်တော်တော်အစဉ်းစားရမယ်နော်အဲ့တော့ပူဒူးလေးပူဒူးလေးဆိုလို့ရှင်94ဆိုတဲ့ဥစ္စာကိုစင်သားအဲ့94 34ခုတွဲလိုက်အဲ့ဒါဆိုအဲ့ပူဒူးလေးကမနေနိုင်ဘူးကြောက်လာတယ်ဘယ်လိုမို့နော်ပိန်နေอยู่ပူဒူးလေးကိုလာစေခြင်းပိန်နေอยู่နဲ့လောက်ရတယ်ပိန်နေอยู่ရဲ့နောက်ထပ်တစ်မျိုးတစ်ခါပူဒူးလေးတစ်ခါထပ်ပြီးတော့စင်သားမယ်ပိန်နေอยู่တစ်မျိုးရပြီเนาะပိန်နေอยู่ပူဒူးလေးအဲပိန်နေอยู่ရဲ့နောက်ပြီးတော့ဘရောက်လေအဲဘရောက်ရွက်ပဇလုံးထဲမှာဖြစ်ဖြစ်ပကံများထဲမှာဖြစ်ဘရောက်ရွက်တွေခင်းခင်းလဲပြီးလဲပြီးရောစောစောကပိန်နေอยู่တင်ပြီးတော့ဖះမှာကတ်လူအဲ့ဒါကိုကြည့်ပြီးတော့ဆူတောင်းတာပဲဖြစ်ဖြစ်ဖះမှာကတ်လူတာပဲဖြစ်ဖြစ်အမြင့်တနေရာမှာတင်ထားတာပဲဖြစ်ဖြစ်အဲ့ဒါဆိုလို့ရှိရင်အဲ့ပူတူးလေးကမနေနိုင်ဘူးရောက်လာတယ်ဗျအဲဒါရောက်လာအောင်လုပ်တဲ့နီးပေါ့ဗျာနော်အဲ့တော့နောက်ထပ်နေဝင်းအောင်နဲ့ဟိုမှာနေဝင်းအောင်နေဝင်းအောင်ကထွက်သွားပြီဘယ်သွားလို့သွားမှန်းလည်းမသိဘူးနေဝင်းအောင်တော်တော်ဆိုးတဲ့ကောင်ဘယ်သွားလို့သွားမှန်းမသိနေဝင်းအောင်အဲ့ဒီအကောက်ပိုင်ရှင်နေဝင်းအောင်သွားပြီနေဝင်းအောင်ပြန်လာအောင်လုပ်တယ်နေအဲနော်နာယီအိအဲသူကนายีไอ้เนี่ยณีวินอองเนี่ยตูเลยเปียเออนายีไอ้โหบรุลงมั้ยล่ะสมมุติท้านหญิงอู้แต่มานายีไอ้นี่แท้หม่วยเอออะหมูท้านหญิงอู้เออเนาะท้านหญิงอู้ก็แหละณีวินอองเนี่ยแดดูนันดูเว้ยเออตูอ่ะเนาะท้านหญิงอู้แต่มานายีไอ้นี่แท้พี่รอหม่วยไอ้နေဝင်းအောင်ရောက်ရရက်ကအမြန်ဆုံးပြန်လာတယ်အဲ့လိုမို့နော်ဟိုမှာဘေဘီလေးတဲ့ကဲဘေဘီလေးကထွက်သွားပြီဘယ်သွားလို့သွားမှန်းလည်းမသိဘူးနော်တိုင်းရင်ပြည်ကလည်းအခြေအနေကောင်းတာမို့ကိုနီးယားတိုင်းဒီနီးယားဖောင်းတဲ့ကိုနီးယားစစ်ဒီနီးယားပိတ်ဟိုကဆူနေဘေဘီလေးကထွက်သွားပြီအဲ့တော့ဘေးရင်ဆရာကြီးကိုသွားပြီဘေးရင်ဆရာလည်းဂျိုးပြောမိုးပြောနဲ့ဘာတွေပြောမှန်းလည်းမသိဘူးမနက်ဖန်ကရောက်မယ်စပက်ခါရောက်မယ်ပတ်စံတောင်းကောင်းအောင်သူကရှောက်ပြောတယ်လှုပ်လည်းမပေးဘူးသူသွားချင်ရသွားလှုပ်ချင်တာလှုပ်ပဲမရင်ငယ်နဲ့ဘယ်နားမှာဘလို့သွားနှက်လို့နှက်မှာမသိဘူးเนาะအဲ့တော့စောစောကကျွန်တော်ပြောတဲ့ baby လေးအဲ baby လေးဆိုလို့ရှိရင် baby လေးကြတော့ဖယုံယူလည်းမရဖယုံယူဆိုလို့ရှိရင်เบบีเล่เนี่ยไม่ไกลอ่ะတော့စဉ်းစားမယ်အသီးအပွင့်အရွယ်အခေါက်เบบีเล่เนี่ยပတ်သက်ပြီးစဉ်းစားမှဒါချက်ပေါင်းမရဘူး Open Berlin เออ Pan Berlin Pan Berlin เนี่ยเบบีเล่เบบีเล่ฎับบုံ Pan Berlin เนี่ยมาแท้ပြီးလှုပ်คลောက်คลောက်ရင်လဲไอ้เบบีเล่อ่ะยောက်ยายากอ่ะအမြန်ဆုံးပြန်လာစေတယ်ဒါเบบีเล่လာအောင်လုပ်တယ်နီးပေါ့ဗျာအဲ့တော့ဘေဘီလေးကံကောင်းအောင်လုပ်မယ်ဘေဘီလေးဆိုတော့အမိပိုင်ရှင်သူ့အမိရတဲ့ဘေဘီလေးသူ့အမေအဖေအမေတွေကလည်းသူ့ကိုချစ်စနိုးနဲ့အငယ်ဆုံးမလို့ဘေဘီလေးဘေဘီလေးချစ်စရာလေးနဲ့အဲ့လိုမျိုးခေါ်တယ်ပေါ့နော်အဲ့တော့ဘေဘီလေးကိုကောင်းစားအောင်ဘေဘီလေးကံကောင်းအောင်ပလင်းလေးတွေကိုဝါစိမ့်နေချဲ
เชียบีโรอะราวอะซองเปียตองปะลิ้นลีดิโออะหละเซนอะราซุโลชิยเบบีลีจานกาวเนเนาะอะตะโลมูอะตะโลมูลุวะเดเปียเนาะอะมายีเปียจนเราลุกขึ้นได้นี้ดิบ่เนาะตะคาตรงอ่ะลิเมียเนี่ยกวยနေดาบะลောက်ที่อย่างจาแล้วตัวอ่ะ10นิด10มูတော့จาနေดิกวยနေดาอะดิลูนัมเมยะอะตะลูนัมเมยะซันดิงเนี่ยซันดิงอัญญาตาอีซันดิงเออโกซันดิงนี้เปลี่ยนละอ๋อบรูลุกอ่ะแล้วဆိုလို့ရှင်ไอ้แม่มาอีอ่ะแล้วยูไล่ทากิยมาอีกูซันเตียอัญญาตาอีปะสัน20กว่าโลเด้สูบิ๊ดปะสันหม่อม2แจกกว่าโลตูแม่มาอ๋อปะสันอัดท่าล่ะ15เยหลอกนี่แหละนี่ยอซีโบ3กว่า3ดียา3เนี่ยไอ้มาปะสัน2แจกกว่าว่ะเด้สะยิงกว่าล่ะปะสัน2แจกสะยิงกว่าแล้วกว่าอ๋อกูซันเตียอ่ะใส่ซูบิ๊ดอัญญาเปลี่ยนตัวอ๋ออะล่ะเนี่ยအဲ့ဒီမိမကြီးကဖားဘူးကဖားဘူးကကျွန်တော်မှတ်မိသေးတယ်အဲ့တုန်းကကျွန်တော်လူတယောက်ကိုတရားနဲ့ဟောတဲ့ခစ်လူတယောက်မှတရားပဲရတာနော်အဲ့တရားနဲ့ဟောတဲ့အချိန်တုန်းကအဲ့ဒီမိမကြီးကပေးတင်လာမေးတယ်လာလဲမေးလဲမေးရောဟာမကြခင်မှာခမရယောက်ျားခမရစီပြန်လာတော့မယ်ဆိုတော့ဆိုတော့မယုံမအောင်ဆရာရဲ့တဲ့ဟာမယုံရင်ခင်ဗျတည့်ရက်တည့်စင်လောက်ဆိုပြီးတော့အဲ့ဒါမို့ကူဆန်တင်ကြီးကိုထင်းစင်ပေါ်မှာဆန်တင်ခိုင်းတာထင်းစင်တော့မှာဆိုတော့ထင်းစင်လေးတွေရှိကြတယ်အဲ့ထင်းစင်လေးကိုထင်းတုံးလေးကိုယူပြီးတော့အဲ့ထင်းစင်လေးပေါ်မှာဆန်လေးတွေတင်ပြီးတော့ဆူတောင်းတာနောက်နှစ်ရက်လောက်နေလဲနေတဲ့နေရောအဲ့ကူဆန်တင်ကြီးကပြန်ရောက်လာပြန်ရောက်လာတဲ့လာရောအဲ့ဒီကရင်မကြီးอ่ะไอ้กุสันตินကြီးကိုလက်ဆွဲပြီးကျွန်တော်အိမ်ကိုခေါ်လာဒီမှာဆရာရတယ်ဆရာလှုပ်ပြီးလို့မှာกุสันตินတရားပြန်လာပြီအဲသူကအဲ့လိုမျိုးအဲ့တော့ကျွန်တော်မိတ်ဆွေတွေလည်းဘယ်နေရာဘယ်ဒေသပါပဲချစ်ချစ်လှုပ်လို့ရတယ်เนาะအဲ့တော့မိမိချစ်သူမိမိရဲ့အိမ်တော်ဘက်ကနာမည်နဲ့တူတဲ့ဟာနဲ့လှုပ်ပါရိုက်ခေါ်ပါเนาะအရာဝတ္ထုတွေကိုစုပေါင်းလိုက်ပါအဲ့ဒါဆိုလို့ရှိရင်အဲ့ဒါအများရှိရာအနည်းလာဆိုတဲ့နီးပါပဲเนาะကဲဒါပါပဲဗျာเนาะကျွန်တော်မိတ်ဆွေတွေဉာဏ်ပညာတိုးတက်ပါစေစဉ်းစားချင့်ကြိမ်နိုင်ပါစေအမှားအမှန်သိပါစေเนาะအားဓမ္မဇော်မိုးနိုင်ကိုပြောပြပါတဲ့စဘာဒုတ်เนาะဇော်မိုးနိုင်ဆိုတာစဘာဒုတ်ပဲနောက်ပြီးတော့စဘာဒုတ်နဲ့စီပိုင်းကိုထုစဘာထုတ်ကစပယ်နှံရစပယ်နှံနဲ့စပယ်နှံလဲရတာပေါ့เนาะစပယ်နှံနဲ့ဆက်ပြာတုံးကိုထုဆက်ပြာတုံးမှာဇော်မိုးနိုင်ဆိုပြီးရေးရေးလက်ပြီးစပယ်နှံစိုက်ပြီးတော့ဆူတောင်းရင်ဇော်မိုးနိုင်အမြန်ဆုံးပြန်လာပါပါတဲ့ဗျာเนาะကဲနောက်ထပ်ဘယ်သူတွေပြန်လာအောင်လုပ်ချင်သေးလဲပြောရေးကျွန်တော်ချက်ချင်းပြောပြမယ်เนาะတချို့ဟာတွေကစဉ်းစားခက်တယ်ဗျာမိုးကြော်အောင်ဆိုလို့ရှင်တော့မိကြီးအိတ်ပေါ့ဗျာเนาะမီဂျီအိတ်ကအဲ့လိုမျိုးနောက်ထပ်တစ်မျိုးထပ်ပြီးစဉ်းစားလိုက်စဉ်းစားပြီးအဲ့ဒီကောင်တစ်ခုကိုပေါင်းလိုက်เนาะသူကဒီလိုမျိုးเนาะနိုင်ခြင်း6ခုမြောက်เนาะသူအမီရဲ့6ခုမြောက်သူရဲ့နေနိုင်ရဲ့6ခုမြောက်အမီရဲ့အဆရဲ့6ခုမြောက်တုံးလို့ရတယ်သူရဲ့နေနိုင်ရဲ့6ခုမြောက်ကိုတုံးလို့ရတယ်တန်ထွန်းပြန်လာအောင်เนาะယောက်ျားတန်ထွန်းနဲ့တန်ထွန်းပြန်လာအောင်လုပ်မယ်ဆိုလို့ရှိရင်တန်ထုတ်မှာသွန်းနှမ်းပတ်ပြီးတော့สู่ตองบ่เปียตันดุ้มมาตู้อวยปัดไล่ปี้ลุษิยตุนนั้นเนี่ยตะคาแทบปัดเนาะตกพี่แล้วอะหมูลุกแกเข้าบาบีกูบางวงญานชื่อโซโลราตองจาแล้วเนาะแกจนเมษวยดิอาลองช้ําตากูสิเมียจาบาดิจนจ่อซิ้งผ่านมา